ီမှာအခုဒီ music program မှာမြန်မာလူကြီးဆုံးမမျိုးစုံဇလန်တွေရိုက်တာပြီးတော့မှာပါပြီးညီမဒီ10လပိုင်းကုန်17လပိုင်းကြာလို့ရှိရင်အခကားရွေးချယ်မှုရိုက်ဖို့ရှိတာဟုတ်တယ်သူညီမပြောပြတော့ညီမအရင် Uranium လေအခတန်တဲ့ရောက်မှာတက်တယ်သူကလည်းလာတက်တော့ error သူညီမပြောပြညီမပုံရမ်းတစ်ချက်အမြဲတက်ပြီးအချင်းစုံနေအောင်ပါငါသူကဖဲ့လေရညီမကိုပြောကြရတယ်အဲ့ဒါညီမကလည်းမသိဘူးညီမကလည်းသူတချင်းနေသူဆိုတော့ညီမအရင်ကြိုက်တဲ့အဆိုတော့ဘာလို့သူရှိရအောင်အဲ့တော့ညီမကလည်းသူ crash တာတော့နော်အဆိုတော့တယောက်နေအားနဲ့နောက်ပိုင်းကျတော့မှဒီလိုခုတွဲတော့မှအဲ့ဒါကြီးပြန်ပြောပြရင်သိရပါဟုတ်တယ်တွဲတော့ဆိုတော့ညီမတို့ဒီအရင်သိရကြအောင်2013လောက်တည်းကတည်2013လောက်တည်းကတည်ရဆိုအဲ့ဒါကသူပြောဖြစ်ပါတော့ဆားတွေ့ရွာဆိုညီမသူတချင်းနေစပြီးတော့ငါနေရဆိုတချင်းနေပိုင်းနားထောင်တော့မှာဆိုသူအတားတော့ကြာတော့နော်ပြောသူကအဲ့ရောဆိုရုပ်တွေပါတယ်မပြောင်းမိဘူးပြီးပထမအောင်ဆုံးဟို VIP ဆိုတဲ့တချင်းတော့လည်းသူကျော်ဖို့အိတ်လေးနဲ့လက်နှချောင်းထောင်ထားတယ်ပေါ့နော်ကိုသဘောကျတဲ့အဆိုတော့ကျော်ပဲမြင်ရတယ်ညီမအဲ့ဒါကသူ့ကိုသဘောကျတယ်ဆားကပြောတာမယုံမြင်မှသူကညီမရဲ့ပုံစံတစ်ခုချင်းချင်းလှမ်းမိပြောပြတော့မှ